င်မင်္ဂလာပါရှင်ဒီတစ်ပတ်ကျမ်းမာသုတလူမှုဘဝအစီအစဉ်ကနေစင်တက်ကခန္ဓာကိုယ်အတွက်ဘာကြောင့်အရေးကြီးရလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်ခန္ဓာကိုယ်ကျန်းမာတန်ဆွမ်းရန်အတွက်ကစီတဲ့အသားတဲ့အဆီတဲ့သက်ဆောင်တဲ့တက်တူတဲ့နဲ့အမြင့်တဲ့တို့လိုအပ်ပါတယ်အာဟာရပြည့်ဝစွာစားသုံးခြင်းအပြင်ကိုယ်ခံစွမ်းအားကိုမြင့်တင်ပေးပြီးတော့ယောဂပိုးမွားများအန္တရာယ်မှလည်းကာကွယ်ပေးနိုင်မှာဖြစ်ပါတယ်။အဲ့ဒီတက်တွေအပြင်ဇင်းတက်သည်လည်းမရှိမဖြစ်လိုအပ်ပါတယ်။ဇင်းတက်ကကိုယ်ဝန်ဆောင်မိခင်များနဲ့ကလေးတငယ်တွေမှာအများဆုံးလိုအပ်တဲ့တက်တစ်မျိုးဖြစ်ပါတယ်။သူကအစာစားညစ်စိတ်ကိုဖြစ်ပေါ်စေပြီးတော့ကိုယ်ခံစွမ်းအားကောင်းမွန်စေပြီးယောဂပိုးမွားများအန္တရာယ်ကလည်းကာကွယ်ပေးတဲ့အပြင်အေးအေးမြဖျားနာခြင်းမှလည်းကာကွယ်ပေးပါတယ်။နောက်ပြီးနှလုံးသွေးကြောအသည်နဲ့ကြောက်ကွက်ပျက်စီးမှုမဖြစ်စေရနဲ့ကိုခန္ဓာရဲ့အနက်ခံအာယုံအရသာခံအာယုံများဖွံ့ဖြိုးတိုးတက်စေပြီးတော့အနာကျက်လည်းမြန်စေပါတယ်။အသားရည်နဲ့စံကိတာလှပကျန်းမာစေရန်ဝမ်းပြည့်ဝမ်းလျှော်ယောဂမဖြစ်ရန်အတွက်ဇင်းတက်ကကူညီပေးပါတယ်။ဇင်းတက်ကနေဘလို့အကျိုးကျေးဇူးတွေရရှိနိုင်မလဲဆိုရင်နံပါတ်၁ချက်အနေနဲ့ကိုခန္ဓာစွမ်းအားကိုသူကမြှင့်တင်ပေးတယ်။ဇင်းတက်ကခန္ဓာကိုယ်မှာအများပြားလိုအပ်တဲ့ဓာတ်တမျိုးမဟုတ်ဘူးဆိုပေမဲ့ဇင်းတက်နေပါလို့ရှိရင်လည်းကိုခန္ဓာအစနစ်ပျက်စီးပြီးတော့ယောဂဘုံအမျိုးမျိုးတွေဝင်ရောက်နိုင်ပါတယ်။အထူးသဖြင့်အသက်ရှူလမ်းကြောင်းယောဂများဖြစ်ပွားတတ်ပါတယ်။ Human Rhino Virus ကြောင့်ဖြစ်ပွားတဲ့အေးမိနှာစီးယောဂအတွက်ဆိုရင်ဆင်းတဲ့ကိုတောက်သုံးမိခြင်းအပြင်နှာခေါင်းအတွင်းမှာရှိတဲ့သွေးကြောများရောင်ရမ်းခြင်းနဲ့ Virus ပွားခြင်းများကိုဟန့်တားနိုင်စွမ်းရှိပါတယ်။ဒါကြောင့်အေးမိနှာစီးယောဂဖြစ်တဲ့သူတွေကဒီဆင်းတဲ့ပါဝင်တဲ့အားစေတွေကိုတောက်သုံးမိခြင်းအပြင်အေးမိခြင်းကိုတတ်တာစေပါတယ်။နံပါတ်2ချက်ဖြစ်တဲ့အနာမြန်မြန်ကျက်စေတဲ့အကြောင်းကိုပြပြပေးသွားပါမယ်။စင်တက်ဟာအရေပြားတိဆောက်မှုမှာအရေးပါတဲ့ဓာတ်တမျိုးဖြစ်ပြီးတော့ကော်လာဂျင်စင်သစ်ကိုအားပေးရုံသာမကကြွက်သားတ िश ူအသစ်တိဆောက်ရန်နဲ့ကြွက်သားများပြန်လည်ပြည့်ပြည့်တဲ့နေရာမှာပါကူညီပေးတာကြောင့်အရေပြားပုံမှာမီးလောင်တန်ရပြက်ရှတန်ရနဲ့ခလေးဒရိုင်ဘာကြောင့်ဖြစ်တဲ့အနီကွက်တွေဆိုရင်စင်ပါတဲ့လိမ့်စင်းများလိမ့်မေးခြင်းဖြင့်လည်းတန်ရတွေကိုအမြန်ကျက်စေပါတယ်။ဒါအပြင်အစာရည်နာရှိသူများမှဆိုရင်လည်းစင်ပါတဲ့ဖြည့်စွက်စာတွေကိုစားပေးခြင်းဖြင့်အစာရည်နာရောဂါကိုလျင်မြန်စွာတတ်တာပြောက်ကင်းနိုင်ပါတယ်။အခုကစီးကြိုကြောင်ဖြစ်တဲ့အနာများကိုကုသတဲ့နေရာမှာလဲစင်ပါတဲ့ဖြည့်စွက်စာများကိုတောက်သုံးမိခြင်းအပြင်အနာများကိုပို့ပြီးတော့တတ်တာပြောက်ကင်းစေပါတယ်။နောက်ထပ်နံပါတ်3ချက်ဖြစ်တဲ့ဝမ်းပြက်ဝမ်းလျှောဖြစ်ခြင်းကိုရှော့ချပေးတဲ့ဆိုတဲ့ချက်ကိုပြောပြပေးသွားပါမယ်။ဖွံ့ဖြိုးဆဲနိုင်ငံများတွင်ဖြစ်ပွားတဲ့ကလေးငယ်ဝမ်းပြက်ဝမ်းလျှောယောဂါတွေမှာဆိုရင်လဲစင်တက်ကို10ရက်မှ14ရက်ထိတောက်သုံးမိခြင်းဖြင့်ဝမ်းပြက်ဝမ်းလျှောခြင်းကိုကုသပေးတဲ့အပြင်အပြင်ထံဝမ်းပြက်ဝမ်းလျှောဖြစ်ခြင်းမှလည်းကာကွယ်ပေးပါတယ်။ဒါအပြင်ခဏခဏဝမ်းပြက်ဝမ်းလျှောဖြစ်ခြင်းများကိုလည်းတတ်တာစီပါတယ်။ဆက်ပြီးတော့နံပါတ်၄ချက်ဖြစ်တဲ့ဝက်ချံများကိုတတ်တာစီတဲ့အချက်ကိုပြောပြပါမယ်။ဝက်ချံတွေကအရေပြားမှရှိတဲ့အဆီကလေးများပိတ်ခြင်းကြောင့်ဖြစ်ပေါ်လာတဲ့အရာတစ်ခုဖြစ်ပါတယ်။စင်ပါဝင်တဲ့လိမ့်စေတွေလိမ့်ပေးခြင်းအပြင်ဒါမှမဟုတ်စင်ပါတဲ့ဖြည့်စွက်စာတွေကိုတောက်သုံးပေးခြင်းအပြင်လည်းနီးရဲခြင်း၊ရောင်ရမ်းခြင်းကိုလျှော့ချပေးတဲ့အပြင်ဝက်ချံဖြစ်စေတဲ့ဘက်တီးရီးယားပိုးများပွားခြင်းကိုလည်းဟန့်တားပေးပါတယ်။နံပါတ်5ချက်ကိုပြောရမယ်ဆိုရင်တော့စင်တက်ဟာအသက်အရွယ်ကြီးလို့ဖြစ်တတ်တဲ့အမြင်အာရုံကွယ်ပြားမှုကိုနှေးကွေးစေပါတယ်။ဒါအပြင်မျက်ညံများဆုံးရှုံးမှုကိုလည်းနှေးကွေးစေပါတယ်။နံပါတ်6ချက်ဖြစ်တဲ့အမျိုးသားများရဲ့တုပ်ပိုးအတွက်အကျိုးရှိပုံကိုဆက်ပြီးပြောပြပေးသွားပါမယ်။စင်တက်ပါတဲ့ဖြည့်စက်စာတွေကိုတောက်သုံးပေးခြင်းအပြင်တုပ်ပိုးရေအတွက်များလာစေပြီးတော့အရေသွေးကောင်းမွန်ခြင်းအပြင်တုပ်ပိုးများရဲ့လှုပ်ရှားမှုကောင်းမွန်ခြင်းကိုဖြစ်ပေါ်စေပါတယ်။ဒါကြောင့်ခလေးမရနိုင်တဲ့အမျိုးသားများအတွက်စင်ပါတဲ့ဖြည့်စွက်စာတွေကိုစားသုံးပေးခြင်းဖြင့်အကျိုးရှိနိုင်ပါတယ်။နံပါတ်9ချက်ကတော့စိတ်ကြယောဂါကိုကာကွယ်ပေးတယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်။အခုကစင်ပါတဲ့ဖြည့်စွက်စာနဲ့စိတ်ကြယောဂါကုထုံးများကိုပေါင်းဆက်ကုသမယ်ဆိုရင်စိတ်ကြယောဂါများတွင်လည်းအကျိုးကျေးဇူးရှိကြောင်းကိုလေ့လာတွေ့ရှိရပါတယ်။နောက်ဆုံးချက်ဖြစ်တဲ့နံပါတ်10ချက်ကတော့စံကေတာအတွက်အကျိုးကျေးဇူးရှိတယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်။စင်တက်ဟာစပင်ရင်းပိုင်းမှာရှိတဲ့အဆီကလင်းများရဲ့လုပ်ငန်းများကိုအားပေးပါတယ်။စပင်ချွတ်ခြင်းဟာဇင်းတက်နေပါခြင်းကြောင့်အဖြစ်များပြီးတော့စင်ပါတဲ့ဖြည့်စွက်စာတွေတောက်သုံးမိခြင်းဒါမှမဟုတ်စင်ပါတဲ့ခေါင်းလျှော်ရည်တွေကိုသုံးမိခြင်းဖြင့်လည်းစပင်ချွတ်ခြင်းကိုကာကွယ်နိုင်ပါတယ်။နေ့စဉ်စားသုံးနေတဲ့အသားမျိုးပင်လယ်စာ၊နွမ်းနို၊ဒိန်ချင်း၊ပယ်မျိုးအသီးအရများနဲ့အဆိဆက်များမှလည်းဇင်းတက်ပါဝင်နေရကြောင်းဖြည့်စွက်စာများကိုအလွန်ကျွံတောက်သုံးရန်မလိုအပ်ပါဘူးလို့ပြောရင်းနဲ့ပဲဒီအပတ်ကျန်းမာသုတလူမှုဘဝအစီအစဉ်ကနေနှုတ်ဆက်လိုက်ပါရှင်။